ဆောင်လီမြတ်ရဲ့အတန်ချန်တွေကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရာလောကဇလန်လေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့စိုင်းစီယာအေကမ်မင်းရဲ့ကျောင်းမက်ဖွေရကောင်းမယ့်ဘရာလောကဇလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်လေးရဲ့နာမည်ကတော့ဇောက်ထိုးဆွေးတပတ်ကြီး။ဟုတ်ကဲ့ပါခင်ဗျာဇလန်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေ။ဘေးကခလုံးလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဇလန်လေးကဒီလိုဗျာ။ဦးစင်ဓမ္မပါလာလဲနောင်တော်အမားရှိတဲ့အတွက်ပခုံးကူစာတင်တိုင်းမှာနောင်တော်တရင်သုံးတဲ့ဝီသုဒ္ဓါရုံအကြောင်းကိုကြော်လာခဲ့ပါတယ်။ကျောင်းကိုမြင်းလဲနဲ့နိုင်ဝက်ခန့်လာခဲ့ရတယ်။ကျောင်းကြီးရှိမှမြင်းလဲရက်ပြီးတော့ကျောင်းထဲကိုခီးဆောင်တစ်တာဆွဲပြီးဝင်လာခဲ့ပါတယ်။နောင်တော်တရင်သုံးနေတဲ့ကျောင်းကိုတစ်ချိန်တစ်ခါမှမရောက်ဘူးခဲ့။နောင်တော်ဦးစင်းဘွားမှာကျောင်းနေစီရတော့ဖိခဲ့ရမှာ9နှစ်တည်တင်ပြည့်ခဲ့ပြီဝါရော30ရှိပါပြီဦးစင်းဓမ္မပါလာကဝါရော9ဝါဆွန်းယုံသာရှိသေးတယ်ကိုရင်ဘွားမှာဦးစင်းဖြစ်လာခဲ့တယ်လို့စာပေလေးလိုက်စားခဲ့တဲ့အတွက်ပထမလက်ပထမကြီးအောင်မြင်ခဲ့ပါတယ်ဓမ္မစရိယဖြစ်စုဖို့အတွက်ရည်ရွယ်ထားတယ်အခုနောင်တော်ကြီးကအရေးပေါ်ခေါ်စာရောက်လာတဲ့အတွက်ခီးထွက်လာခြင်းလည်းဖြစ်ပါတယ်ကျောင်းဝင်းထဲမှာကျောင်းအလုံးပေါင်း10လုံးထိထိတွေ့လိုက်တယ်တင်လဲရှိတယ်စာတင်စာကြပြုလို့ရနှစ်ထက်ကျောင်းဆောင်ကြီးကိုပါခန္ဓာထေဝဆိုတွေ့ရတယ်။ကိုရင်လေးတပါလမ်းညွှန်မှုနဲ့နောင်တော်ကြီးတရင်သုံးနေတိုင်းနဲ့ကျောင်းဆောင်ကိုရောက်လာခဲ့ပါတယ်။ဖျားကိုရှ िख ိုးဥချပြီးနောင်တော်ကြီးကိုပါရှ िख ိုးလိုက်ပါတယ်။ဓမ္မပါလာစာတိုင်းနဲ့ရလားခွေ။ဓမ္မဖျားတပည့်တော်ဓမ္မစရိယတန်ဝင်ဖြစ်မလို့စာတင်နေပါတယ်ဖျား။အေးအချင်းနေအချင်းကရတင်တာလဲတင်ဖို့ဓမ္မပါလာကိုခေါ်လိုက်တာအကြောင်းရှိတယ်ခွေ။အမင်းရှိပါဖျား။ကုန်းတော်ရွာဖုံးတော်ကြီးကျောင်းမှာကျောင်းနိုင်မရှိဘူးဖြစ်နေတယ်ကွ။အဲဒီရွာကတကားတွေကကျောင်းနိုင်တပါပင်းကျင်တယ်လို့အတဲတန်လျှောက်တာနဲ့ဓမ္မပါလာကိုမှားလိုက်တာပဲကွ။တပည့်တော်ငဲပါသေးတယ်ဖေဟာ။ဝါလေးနုပါသေးတယ်။စာဝါလိုက်ချင်ပါသေးတယ်ဖေဟာ။အခုချိန်ကလေးကကျောင်းနိုင်လေးလို့စာပေတွေလေးလာ။ရှေးစီရတော်ကြီးတွေလည်းစာအုပ်စာပေတွေလေးလာကြက်မဲ့ရင်နဲ့စာတက်ပုဂ္ဂိုလ်တွေဖြစ်ခဲ့ကြတာပဲကွ။ဓမ္မပါလာလိုချင်တဲ့စာအုပ်စာပေတွေနောင်တော့ကျောင်းမှာအကုန်ရှိတယ်။လိုချင်ယူသွား။နောင်တော်လည်းမကြမကြလာပြီးတော့စောင့်ရှောက်ကြည့်ရှုပေးမယ်။ဘာမှစိတ်မပူနဲ့။မကြခင်မှာတဒနာထုံးကားတဲ့အရက်ဒေသဖြစ်အောင်လို့။ဆရာတော်ကဖြည့်စေခြင်းနဲ့ဆန္ဒနဲ့တိုက်တွန်းလို့တဲ့အတွက်တင်းတော်ရဲ့အကြောင်းနဲ့မရခင်ကာလအထိအကြောင်းကိုစောင့်ရှောက်ပေးမယ်လို့ပြောပြီးတော့လက်ခံလိုက်ပါရယ်။ဝီသုဒ္ဓါကိုအကြောင်းကိုရောက်ပြီး၃ရက်အကြာမှာရုံတော်ရွာလူကြီးတွေလဲသုံးစီနဲ့ရောက်လာပါတော့တယ်။နေဆိုးစားပြီးရနဲ့ရှေးဆုံးကလဲပေါ်တင်ပြီးတော့ရွာကိုပင်းဆောင်သွားကြတယ်။ဦးစင်လေးဓမ္မပါလာလည်းမိမိကိုကျောင်းနိုင်အဖြစ်အဲ့လာရဲကြောင့်မှအဆောင်အုံ၃ဆောင်ရှိပါတယ်။တိမ်သမုတ်ထားပြီးတိမ်မဖြစ်သေးတဲ့အပိုင်းစားအဆောင်အုံတစ်ခုနဲ့စီရော်တရင်သုံးတဲ့အဆောင်စွန်စားစီရဲ့တရားဟုတ်အဆောင်၃ဆောင်ရှိပါတယ်။အဆောင်အုံတွေကမသိလွင်ပြီးမှလည်းအဟောင်းတွေမဟုတ်ပါဘူး။ကျောင်းမှကျောင်းသားမရှိ၊ကိုရင်ဦးစီးမရှိ၊ရွာသားတွေကစုံကကိစ္စစီစဉ်ပေးဖို့အသက်50ခန့်ရှိတဲ့ဥပကွန်စုသူကိုကက်ပီးအဖြစ်ထားပေးပါတယ်။လျှက်စီမီမရှိ၊ဖေးအောင်နာရေနယ်စီရိုးနဲ့သာညာရင်းညာတာလွန်မြောက်ရပါတယ်။မကြခင်မိဆက်တလုံးဆောင်ရွက်ပေးမယ်လို့ဂောဘကလူကြီးတယောက်ကရှောက်သွားပါတယ်။ကပိယကြီးကစွန်စားစီရဲ့မှာအိတ်တယ်လို့သိရတယ်။ဘုံဘုံကိစားရှိရင်ဂျေးစီလေးသုံးချက်ထုတ်လိုက်ပါ။တပည့်တော်လာခဲ့ပါမယ်။နေပဲရောထူရမှာလားခွေ။မဟုတ်ပါဘူးဗျာ။ညာရင်းညာကိစားကြီးငယ်ပေါ်ရင်လဲခေါ်စီရမလို့ဂျေးစီထူခိုင်းတာပါဗျာ။ဒါနဲ့ကပိယကြီး။ကျောင်းကအခုမှစောက်ထားတာမဟုတ်ဘူး။ဦးစင်းရဲ့ရှေ့ပိုင်းမှာတရင်သုံးသွားကြတဲ့ကိုရင်ဦးစင်းကျောင်းနိုင်ဘေးရောက်ကုန်တာလေခွေ။ဒီကျောင်းမှာကျောင်းနိုင်မရှိပဲပြစ်ထားတာ3နှစ်ကျော်6နှစ်နီးပါးရှိနေပြီဖေဟာ။ဘာကြောင့်ကျောင်းနိုင်မရှိရလဲမသိဘူးလား။သိရင်လည်းရှောက်တင်စမ်းပါဦး။အရှင်ဖေဟာတပည့်တော်ဒီရွာရောက်တာ3နှစ်လောက်ပဲရှိသေးတယ်ဖေဟာ။အောက်ပြည်မှာအလောက်ကင်လို့မလို့လာခဲ့ရကဒီရွာသူနဲ့အိမ်အောင်ကြခဲ့တယ်ဖေဟာ။တပည့်တော်နဲ့အိမ်အောင်ကြခဲ့တဲ့အမျိုးသမီးဟာတနှစ်လောက်ပဲပေါင်းလိုက်ရပါတယ်။ရောဂါတစ်ခုနဲ့သေဆုံးသွားပါတယ်ဖေဟာ။တာသမီးလည်းမရခဲ့ပါဘူး။ဇနီးကလည်းတကူတည်းသမားသူဆုံးတော့အိမ်လေးတစ်လုံးနဲ့တပည့်တော်ပဲကြံခဲ့တယ်။တပည့်တော်ရောက်မှကျုံဝါကြပန်းလုံရင်နဲ့နေခဲ့တာပါဖေဟာ။အခုခေါ်ဘကလူကြီးဦးပဲမောင်ကဘုန်းကြီးကျောင်းမှာနေပြီးတော့ဆရာတော်ရဲ့ဝေယဝိစာဆောင်ရပေးဖို့တောင်းဝင်ပေးလို့နေရတာပါဖေဟာ။ဒီရွာရဲ့ရှေးဘုန်းကြီးရဲ့အကြောင်းကိုမသိပါဘူးဖေဟာ။ဒီကျောင်းမှာကျောင်းနိုင်မရှိရ၄နှစ်နီးပါးရှိပြီလို့ရွာလူကြီးဦးပဲမောင်တို့ပြောတဲ့စကားကြားလို့သိရပါဖေဟာ။တကယ်လို့ဦးစင်းသိချင်ဦးပဲမောင်တို့ကျောင်းကိုလာတဲ့အခါသိလို့တည်းများမေးပါဖေဟာ။ကဲကဲတကားကြီးစီရဲ့ပြန်တော့ဦးစင်လေးဖျားရှိကိုပတိစိတ်လာအောင်မယ်ဦးပါကိုလည်းဦးစင်လေးဓမ္မပါလာကိုရှေ့ကိုဦးကြပြီးတော့ကျောင်းမော်ကဆင်းသွားတယ်ကျောင်းမှာဖျောင်းနိုင်အမွေးတိုင်းထုတ်တွေကအရှံပဲရှိပါတယ်
Dajang payam si koge payong naigo thongda lai piro mi puzo lai pare. Dale sare tau do iba sakhe lai pare. Along bi ane paya si ma thai piro paya si ko lai de. Paya ji sata to go ang yosu ni lai pare. Paya ji piro pari sai go yu piro pari thai sai ni lai pare. He? De sai nye de so pari sai ni se. Anau pa ma shou diya ya wudu daku cha dian ji cha lai lo. Jin ne tig ne tong doa yare. Tadi si ne a cha mo ho. A cheng a sana nai ke. Along day say nye dani che. Pray say bo ayo ayo a tenji jong a tibia doare. Daja, an alba go leji laje, bama maduya. Ja biami, a nia a tente chalaje, a gonte umamia. Jomo shao doani, ji mari chi dem yu pipare. Pray say bo mapina nore tre, paya ujavi tayama talaje. But a mania mabe jong wa the yene so yarore. Jong u pitara, doli ni jobi sro, da si the yeri lai oni dai jeno metilaje. ตะสีตะเยรุมีดีพยาธิตะยาเยออกมานี้ถ่ายเคลาเรอะคูอะกาวเตมะเมียนไนเนตะเยกพยาธิตะยาเยออกมานี้วุ้นเนตะเยมิวผิดปုံยาเรอูเซนเลอะกาวเตมะเมียนยาเรตะสีตะเยกโจ่อกาวเมมะตีเตตู่โลตู่โลกูโลกูโลเมโลเสบายเพ็ดพี่รอกระเดมอแทบีปริเสกโกเล่มากั่นพี่รอฉินองจะบีเอียบอเล่นนี่ไลจ่อเรพยาแกนชีมารอฉีเตมเมเมี่ยวนี่ร้องมาอะฉิงแทมอตวายยะตวาลิเมโลเสบายเพ็ดพี่รอ อุบิกาถ่าไล่ไปไอ้เปียวจูซาไอ้ไล่เดไอ้ญาก็ไอ้เปียวตั้วไปอันหนาวไปตะสีจี้อะจีตันโกไม่จ่ายหรอกมะแน่ลีหน่ายโตกันนี่อูเซนเลโนล่ะเดต้องน่อโลแดมิโอยู่ไปกูรีโกถั่วลาเกเดซอนซาซีอะมาแคปปี้อาจีโนเนียโกถุยเลยยาบาเดตะกาจีโนนี่บีลากวยเดมาโนนี่บาบีเพียพงพงต้าวโบยีนุ้ยตีนี่บาเดเพียปี้ยินอายุซุนเช่ยาบาอูเมเพียอูเซนเลกูรีอะตินวินตั้วจาสกาซะเป็ดตั้วบาเด อูเซนเมียนอะเตบีจ้องหมอเปลี่ยนเจ็ดล่ะรอกะปิยาจีหีนุ้ยเจ็ดล่ะปูอะจ้องสกาอะเน่งเปียวเป็ดเดอะชินพะยะญะอะเจ็งเสร็จโลก้องมาเยล่ะพะยาเอ้ยเปียวตั้วเปียนเอาไปตี้เดโลเปียวยะเมกวยซ้อซ้อกะมาโนเดจ้องเนี่ยตะกาจีซ้อเจ็ดทาบีล่ะมะเจ็ดอะทีบ่าวพะยาเตียเปียนมาเจ็ดมาบ่าดาโซตะกาจีโอเมียเอาเมญะอะบ่าดูจ้อเจ็ดตุ่ยเลยกวยมะดูจ้อบ่าวพะยาพ่อมงยอตะคู่ดูจ้อโลล่ะ ညာဖျားရှိကိုပြီးပေကြီးကိုအောင်ယူလိုက်တယ်ပြီးတော့ခုံတော်ကူပါပရိစိတ်တွေတကားကြီးပရိစိတ်လို့အတော်လေးလဲကြားလာရောအမြင်ကခုံကြတဲ့အတန်ကြီးကြားလိုက်တယ်ပြီးတော့ဖျားကရှိမှရှောက်တော့တဲ့ခြေတန်တွေကြားရတာပဲအိုးစင်လဲပရိစိတ်တော်ကိုရက်ပြီးတော့ဘာထူးကြမလဲစောင့်ကြည့်တာခြေတန်တွေပဲကြားနေရတယ်ကွယ်အကောင်ကမမြင်ရဘူးဖုံဖုံမကြောက်ဘူးလားဖျားသူလဲသူ့အလုပ်သူလုပ်တာကိုလဲကိုယ်ကိစ္စကိုလုပ်ရမ
ไอ้ปิ๋วตั๋วบี้อะคู่มาโนล่ะราพ้องๆไอ้ย่าเรดิตะยี้อ่ะไล่มะลาอูเนาะดอดีอ่ะบ่นาวนี่ญาติบะโลจုံยาอูมะเลยไม่ติบูตะเป้รอลาไอ้บี้อ่ะมะลาพะยาย่าบ่าเรตะกาจิอะจองกฤษาศีมองตีไล่เมไอ้หี่อะจิงจายลาแกบ่เต็มมะพะยาตะเป้รออาอูซุ่ชะไล่บ่าอูเมพะยาอีตั๋วตั๋วตะกาจิซุ่นเยอะด้วยอะสินเท้ชีบ่าเรကိုဘကလူကြီးတွေကညနေကလေးကအာယုံစွန့်ခတ်နိုင်ဖို့စွန့်ရင်ချိုင်ပိုးပေးထားတယ်။နေစွန့်ခတ်ချင်းဆယ်နယ်ကြွေးခဲ့ရွာထဲကလူကြီးအချို့နဲ့ကိုဘကလူကြီးအချို့ကျောင်းကိုရောက်လာကြတယ်။အချို့ကစွန့်ချိုင်ပါလာတယ်လို့အချို့ကအချို့ဘွဲအတွက်မုတ်ဘဲတည်ရေးစာတွေပါလာကြတယ်။နေစွန့်ခတ်ပြီးရနောက်ဦးစင်းလေးနဲ့ရဲရွာအကြောင်းကျောင်းအကြောင်းပြောကြတယ်။ဒီလိုပြောဆိုကြရင်ညာကဖျားခင်းရှိမှတေးရဲချောက်တဲ့အကြောင်းပြောပြလိုက်တယ်။တေးရဲအကြောင်းကြတော့ရွာလူကြီးတွေရဲ့မျက်နှာကအင်အားတင်းနေမှပြစိတ်ဝင်တစားမမေ။ဦးစင်းလေးရှင်းပြပြောပြနေရကိုသာနားထောင်နေကြတယ်။နေ့တနေ့ခန့်ရောက်တော့ရွာသားတွေဦးစင်းလေးကိုကြော့ပြီးတော့ရွာထဲကိုပြန်သွားကြတယ်။တရဲအကြောင်းရွာသားတွေသိရမယ်။တစုံတစ်ခုကြောင်းလူဝဲထားလာမပြောချင်လို့လားထူးကြတာအမှန်ဖြစ်ကြောင်းဦးစင်းအကဲခတ်မိတယ်။တကယ်ဆိုတရဲ၆တဲလို့ပြောလိုက်တာနဲ့ဘလို၆တာလဲတရဲကိုမြင်လိုက်လားတယောက်တစ်မျိုးဝိုင်းမေးကြမယ်ဖြစ်ပါတယ်။အခုပြောသမျှကိုစိတ်ဝင်စားတယ်လို့လို့မဝင်စားတယ်လို့လို့နားထောင်နေကြတယ်။ပြီးတော့ခေါဘကလူကြီးဦးဝင်းတင်ကစကားဖြစ်ပြီးမကြခင်တပိုင်းစတဲ့ကြီးကိုပြီးစီအောင်အလူငွေကောက်ခံပြီးစောက်လုံးမယ်လို့ဆိုပါတယ်။ဦးဝင်းသိစကားလမ်းကြောင်းအနောက်ကိုအားလုံးပါသွားပြီးတေးရဲ့အကြောင်းဘသူမှမဟာကြတော့ဦးစင်းလေးလည်းတေးရဲ့အကြောင်းရက်လိုက်ပြီးတော့တင်ပြီးမြောင်ရေးအကြံဝင်ပေးရတော့တယ်။ဒီလိုနဲ့ဒုတိယမြောင်နေ့ညဘက်ကိုရောက်လာခဲ့တယ်။ခုနှစ်နာရီထိုးအောင်နဲ့ဖျားဝဲတက်လာခဲ့ပါတယ်။ပိရိတ်ကြီးရွတ်တယ်ပတိစိတ်တယ်။ဒီအခါခုံကြရမပြုတော့ပဲရီမောတန်ကြီးပြီးပြီးတတကြားလိုက်တယ်။ဟေးဦးစင်းလေးရက်လိုက်စမ်းအတန်အကြီးကိုပြပြတတကြားလိုက်တာကြောင့်နောက်ဘက်ဘေးဘီကိုလှည့်ကြည့်ပါတယ်။ဘာတစ်စီးမှမတွေ့။တင်းဘသူလဲ
nga di jong yin pa shin phong chi main la ya lan pyan bi lo tin yin ga jong nai phe ke lo pa san khe da man bi me tin de lon bi bi ma hou la de bi ya man bi me da nga jao nga be ma ma twa be ni de tin phong chi bo wa ga lu ri ko au sa pye si ma swe lan pho ti ya ma pya ke bu la pya ke de tin phong chi bo wa ga au sa pye si ma swe lan ya bo tin yin kaung mu ku tu ga lwe bi ba ma ma pa san bu lo ho ke de ma hou bu la ho ke da bo tin de song twa bi ma ti jong a tin pye si tin bai de lo su lo ya ba raw ma la tin de ke ya yu ba ya ma ga kaung mu ku tu be nya sin a mya bi de ta ru ko yin ku tu kaung mu ri tin ya ma be phong chi o ti ya la cha ni ya la ku ro le ba be phi phi la ya lan o pyan ma di jong ma jong ni ye twe a cha ku ro ri la ni ya ko ma chai pho saka song na ne jong mu ga tha khong na la ma ti bu lu lo lai le ma ti che long ne a tan mi bi do jong me lou sha twar de he ဒီတခါတော့ဦးစင်းလေးတည့်ရဲကိုအသေးချာမြင်ရပါတော့တယ်။ကျောင်းထုတ်တန်ကိုခြေတော်နဲ့ကျောင်းနဲ့ချိန်ထားပြီးတော့အောက်ကိုဆောက်ထိုးကြီးထွေးလုံးချထားတယ်။ခန္ဓာကိုယ်ကြီးကစပါးထည့်တဲ့ပုတ်ကြီးတစ်မြောက်ကြီးမားပါတယ်။နေရွက်ကြီးနှစ်ဖက်ကစင်နေရွက်ကြီးတွေလိုတစ်ဖက်ဖက်လှုပ်ရှားနေပါတယ်။ခေါင်းကြီးကတင်းတောင်းကြီးထက်ပင်ကြီးမယ်လို့ထင်ရတယ်။ဖုံးကြီးတစ်စီကတပတ်ကြီးဖြစ်နေရရှိပါတယ်။ဖျားခဲနဲ့မှရဲတဲတဲနေဝန်သူဖြစ်တော့ဖျားတရားတော်တွေကြားနေရပြီးမဲ့အကြောင်းလည်းမရှိဖြစ်နေပါတယ်။ဦးစင်းလေးလည်းတပတ်ကြီးကိုမြင်တွေ့လိုက်တဲ့အတွက်ရင်နဲ့အနှဲငယ်ထိတ်သွားခဲ့ရတယ်။တပတ်ကြီးစကားအရာကြောင်းမှမနေစေချင်လို့ထွက်သွားခိုင်းပြီးမှရံပြူးချင်မှမရဘူးလို့စိတ်ကထင်လိုက်တယ်။တပတ်ကြီးကထုတ်ထဲမှာတွဲလောင်းချတဲ့အတိုင်းရှိနေပါတယ်။ဦးစင်းလေးကြောက်ကိုမကြောက်ဘူးလား။ကြောက်မကြောက်ပါဘူး။ဖယားရှင်ရဲ့သားတော်အဖြစ်ခံယူထားပြီးပြီ။ဖယားရှင်စီမှာခန္ဓာကိုယ်ကိုပင်လှူဒန်းထားပြီးပြီ။မပိုင်တဲ့ပစ္စည်းမှလည်းကျွန်တော်မလိုချင်မတတ်မှတ်ပါဘူး။ဒါဆိုမနေ့ပြန်ကြောင်းကိုထားခဲ့ပြီးလာရလဲအတိုင်းပြန်ပေါ့။ပြန်လို့မဖြစ်သေးဘူးခွဲ့။ဒီရွာသူရွာသားတွေကိုတရားဒေသနာတွေဟောပြညွှန်ကြားရအောင်မယ်။အနေဆာဒုက္ခအနတ္တတရားတွေလည်းဟောကြားပြသပေးရအောင်မယ်။ဒါဆိုဦးစင်းလေးဒီကျောင်းမှာမနေနဲ့။ရွာထဲမှာကျောင်းဆောက်ခိုင်းပြီးနေပေါ့။ဒင်းဒီကျောင်းမှာနေခြင်းနဲ့ဟုတ်လား။ကျုပ်ကျောင်းပဲကျုပ်နေခြင်းတာပေါ့။ဒါဆိုဒီကျောင်းမှာတင်းနေလို့ကနေနိုင်တာပဲ။ကျွန်တော်လည်းရွာတကယ်တကယ်မှတွေဆောက်လို့လူတဲ့ထားတယ်။အဲ့ဒီကျောင်းကိုအဲ့လိုသတင်းသုံးနေရတာပဲကွယ်။ဒီလောက်ကျေတဲ့ကျောင်းကြီးမှာသင်နဲ့သဘောရှိတယ်လို့နေနိုင်တာပဲကျုပ်လည်းနေမယ်သင်လည်းနေပေါ့ကျုပ်ကတော့မကျေနပ်ဘူးသင်ကျုပ်တံကိုခန်းနိုင်တယ်ဆိုရင်နေပေါ့ကျုပ်ကတော့ရရင်နေနဲ့သင်ကျောင်းကထွက်တော့လုံးရမှာပဲကျွန်တော်ကတော့ရွာသူရွာသားတွေကိုတရားပြဖို့နေရအောင်မှာပဲရီမောတန်ကြပြီးတော့ထုတ်တဲမောကအောက်ကိုခုံးဆင်းပြီးမျက်စိအောင်မှာတင်ပျောက်သွားတယ်ဘုံကြီးတစီတပတ်ကြီးကတော့ဘလိုနည်းကိုသုံးပြီးတော့ကျောင်းအထံအောင်ပြုတ်လို့မလဲမသိမျက်စိအောက်ကတော့ပျောက်သွားတယ်ညာဘက်အိပ်ရာပေါ်မှာအိပ်ပျော်ကားစားရှိသေးတယ်။ကလင်ပေါ်ကနေခြေတော်နဲ့ချောင်းကိုဆွဲကြတယ်။တင်းကိုအပြစ်မတင်ဘူး။တင်းငရေကြည့်လိုက်မယ်။တင်းထွက်သွားမယ်ဆိုရင်ဘာမှမနှောက်ယှက်ဘူး။ဦးစင်းလေးကလင်ပေါ်ပြန်မထက်ဘဲနဲ့ပရိစိတ်ကင်ပြီးတပည့်ချင်းစိတ်ပြီးစင်းကြံရှောင်နေပါတယ်။မနဲ့ပြန်မလား။မပြန်ဘူး။ခြေတံပြင်းပြင်းကျမ်းမိုလျှောက်ပြီးထွက်သွားပါတယ်။ဦးစင်းလေးလည်းမျက်လုံးကျဲသွားပြီးဖြစ်လို့ဂုံတော်ကိုဘပတိကိုတပည့်ပြီးတပည့်စိတ်နေလိုက်ပါတယ်။ဒီနောက်ပိုင်းကစပြီးတပတ်ကြီးရဲ့ခြေတံရောဘာအတမ်းမှမကြရတော့ညတနေခန့်ရောက်မှခရင်မော်တက်ပြီးအိတ်လိုက်တော့တယ်ဒီလိုနဲ့ညစဉ်ညတိုင်းတပတ်ကြီးရောက်လာပြီးတရားထိုင်ပရိစိတ်ချင်းကိုနှောက်ယှက်နေပါတယ်ဘလို့ပဲထွက်သွားခိုင်းပြီးမဲ့ရွာသူရွာသားတွေကိုတရားပြရအောင်မယ်လို့သာအတိုက်ခံပြောပြီးညင်းပယ်ခဲ့ပါတယ်ညစဉ်ညတိုင်းနေမျိုးစုံနဲ့ချောက်လန့်ပါတယ်ကုရီသွားစဉ်မှာရေလောင်းချခြင်းဂဲရီထုတ်တိပြစ်ချခြင်းကုရီနေရကိုထုရိုက်ခြင်းကိုပြုလုပ်ပြီးတော့နှောက်ယှက်ချောက်လန့်ပါတယ်တပတ်ကြီးကပါဇက်ကအမျိုးစုံပြုတ်ပြီးတော့နီးမျိုးစုံနဲ့ချောက်လန့်ပြီးမဲ့သွေးပြက်လောက်အောင်ချောက်လန့်ခြင်းထိခိုက်နာခြင်းအောင်မပြုမှုတဲ့အတွက်ဦးစင်းလေးတင်းခံနိုင်ခြင်းဖြစ်ပါတယ်။ကြာတော့ဦးစင်းလေးပရိစိတ်ခြင်းပရိယူခြင်းတွေကိုလာရောက်နှောက်ယှက်ခြင်းမရှိတော့သူရှိကြောင်းတော့ခြေတံပေးတယ်။အများဝေတဲ့အခါသာရုခေါ်ခိုင်းတယ်။တပတ်ကြီးလည်းခေါင်းမာလာတဲ့ဦးစင်းလေးကိုကျောင်းမော်ကထွက်တော့အောင်မပြုလုပ်နိုင်တော့တရေဥပုံနဲ့ကျောင်းကတရားဝဲရှိပါတယ်။အဲ့ဒီနေ့ကဝါစုံလာပြင်းနေကျောင်းမှာကျောင်းသားလေးနှစ်ယောက်နဲ့ကိုရင်လေးသုံးပါးရောက်နေပါတယ်။နောင်တော်ကြီးတရင်သုံးနဲ့ဝီးတုတ်တာလုံးကျောင်းမှာဦးစင်းလေးအဖို့ရဖို့လာထားခြင်းဖြစ်ပါတယ်။ဦးစင်းလေးကျောင်းရောက်လာတာမှာတလာခွဲခန်းရှိပြီ။ရွာသားတွေလည်းယင်တထိတ်ထိတ်နဲ့ကျောင်းမြေးပါမလားလို့စိုးရိမ်နေခဲ့တယ်။အဲ့ဒီနေ့တရားဝဲအပြီးရရေးရွာကြီးပြောမှဂေါ်ဘက်ကလူကြီးဦးမင်းမြတ်ကဦးစင်းလေးကိုသူတို့ရှင်တွေကအပူကိုပြောပြပါတော့တယ်။လွန်ခဲ့တဲ့စနေကဒီကျောင်းမှာကျောင်းနိုင်ဖို့ကြီးဦးဝီးမလားတရင်သုံးခဲ့တဲ့အကြောင်းကျောင်းဝါအရောက်မှာယောဂါတစ်ခုကြောင့်ပြန်လုံးတော်မူတော်တဲ့အကြောင်းလျှောက်ပါတယ်။ဦးဝီမလာပြန်လုံးပြီးကျောင်းထိုင်ဖို့ကျောင်းမှာရှိတဲ့ဝါကြီးရဲ့ကိုတော်ကိုကျောင်းရက်ခဲ့တဲ့အကြောင်းအဲဒီကိုတော်ကျောင်းထိုင်ပြရနဲ့မကြွမလွတ်တဲ့ဦးဝီမလာကနေမျိုးစုံနဲ့၆လနဲ့အတွက်
Yudu dua jang xiao jare. Jang nai pong jie yudu dua ye duan ni se ya yua diya ma. Wu zhen de ba bian bi jang ai jia bian ne. Ai li jang nai ne de niao le miao jiang ne jang bian ai bi chuo dua ye. De diya miao wu zhen de ba gu xie wei ge bian bi jang wu ai jia bian ne. Ai li gu le le dou niao yao yao le bi la bi le jang ma men ye le jang biao biao. A wei chuo dua ye lu xian bia xiao jia jare. De diya miao jang nai gu le chuo dua biao. Nao jang nai me gu le ma xi le jang wu bi ta ge la. Le ni ni ba xi ba le biao. เดี๋ยวเราหูไปอยู่วิ่งตรงไหนอยู่จังสี่อะไรกูพูดไม่ออกเนี่ยจังไหนไปไหนไม่อุ้งเส้นบาตัวจังจะไปเปล่าเสียงพี่ยาเยาว์สัญญาก็ตีเจ้าเก่งยาเรสุลเสียงพี่ยาเป็นนี่จังอัดทัดตัวมาเลยสุบิสุยนี่จ้าเตี้ยเจ้ากูเลยเสียงพี่ยากูเป็นมติสิบเอ็ดท่าเกล้าขึ้นรถบ้าเปล่าแต่การรถมติสิบเจ็ดเนี่ยเตี้ยเนี่ยอุ้งเส้นเนี่ยยังไงสก้าเสียทุยาร์อโม่เบิกเลยอะคือจังหวะสุรินทร์จีเนี่ยกูรู้จีเลยเสียงอะไรสุรินทร์จะมาหม
အခုတော့ဦးစင်းကိုလည်းဘာတစ်ခုမှအနှောင့်အယှက်မပေးတော့ဘူးကိုရင်လေးတွေចောင်းသားလေးတွေစာရင်ညဘက်ဖျားဝှက်တဲ့အိမ်ငိုက်နေရင်နောက်ကဘယ်ចောင်းသားလေးအိမ်ငိုက်နေတယ်ဘယ်ကိုရင်ကစားနေတဲ့ကစားအတိပေးတယ်ကိုရင်လေးចောင်းသားတွေတောင်းမကြောက်တော့ဘူးတပည့်တော်တို့ဖို့ဖို့စကားကြတော့ဝမ်းသာလာပါတယ်ဖျားတကယ်တော့တဦးမြတ်တာတဦးမှဆိုသလိုပဲကိုကမြတ်တာပေးနိုင်လို့သူ့မြတ်တာပြင်ရတယ်လို့ဆိုရမှာပတကားကြီးတို့ရဲ့မဲမအမှန်မင်းပြကြောင်းမှာပုံပေါ်ဒီလိုနဲ့ဦးစင်းလေးဓမ္မပါလာလဲကျောင်းနိုင်စီရတော့ဦးဓမ္မပါလာအဖြစ်နဲ့ရွာသူရွာသားတွေကိုဝါရင်းဝါပလာပြီးလောက်ွယ်ဥပုံနေတာတရားပြရင်တရင်တုံနေထိုင်တော့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်သွားပါရခင်ဗျာအားပေးနှားစင်ကြတဲ့စောက်လေးများရဲ့အသင်ချင်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးနဲ့ရှိပါရခင်ဗျာနောက်ဆက်လက်တင်ဆက်ပေးမယ့်ဇလန်ကောင်ဇလန်တစ်လေးတွေကိုလည်းနားဆင်အားပေးကြပါအောင်ခင်ဗျာ